ကင်းနဲ့ကိုကပြောကြောပြောပါပါမယ်ရှာကောင်းတဲ့တချမ်းတစ်ပုတ်ကိုလေကိုစုပ်ပိုင်ကသူ့ရဲ့ကောင်းတဲ့အတန်လေးနဲ့တီးဆိုထားတယ်အဲ့ဒါတော့မှန်တယ်တကယ်ကျွန်တော်တို့လက်ခံဟုတ်တယ်နော်ကျွန်တော်ငယ်ငယ်လေးတွေကလေကျွန်တော်အရင်သေးဆွဲခဲ့ရတယ်တေးတန်းဖြစ်ရအောင်ဟုတ်တယ်အရန်တက်ခဲ့ရာဇဝင်တင်မဲ့အသေးလို့မြည်ရပါတယ်ဒီတချင်းကိုနေထိုးကဘာဖြစ်လို့အသေးကိုရာဇဝင်သွားတင်ရတာလဲကွာဟမ်ဘာဖြစ်လို့တကယ်ဆိုဒီအဲ့အသေးကိုပေါင်လိုက်ပါလားသုံးရတာပေါ့ဟာအသေးရောင်းလို့လည်းရတယ်ဟုတ်ကဲ့ပါအသေးကင်စာတွေပါလေအသေးစားထိုးတာတွေပါလေဟုတ်တယ်ရှောက်ရှက်ပြောမှာသူခံစားပြီးရေးတာအေးလေတော့သူကြားဝိုင်းရာဇဝင်ပေါင်မဲ့အသေးနောက်တစ်ခုထပ်ရေးနေအေးဟုတ်တော့မဟုတ်ပါဘူးရာဇဝင်တင်မဲ့အသေးပါလေရာဇဝင်ကနေရာဇဝင်ပေါင်လိုက်ဟုတ်ပါရာဇဝင်တင်လိုက်ကြရဟုတ်ပြီဘယ်သူ့ကိုတင်ပါလဲဆိုင်နာမြစ်တာတွေ